ဟုတ်မယ်ဗျာရာသာကြီးနဲ့ចောင်းသားလေးနဲ့တူတူဆော့ကျင်ပါတယ်တဲ့ဟုတ်ကဲ့ပါစကိုင်းစကိုင်းកောက်ကိုเนาะပုံလေးတွေឆាထားပြီးတော့ပို့လာပေးပါမယံမတင်လိုက်ပြီညာသာကိုတောက်အောင်ရဲ့ဒီနေ့ကစားပေါက်ကတော့ဒါတမျိုးထူးထူးဆန်းဆန်းနဲ့ထွက်လာတာတွေ့ရတယ်ဗျာကိုတောက်အောင်ဘလော့နိုင်တယ်ဗျာเนาะကဲ1လက်ပါမယံရဲ့ချုပ်စားပြီဘယ်လိုင်းတော့ထိုးထားတယ်မန္တကြီးချပေးလိုက်ကိုတောက်အောင်မတင်ပေးလိုက်ပြီကန်နဲ့ဩမေတယ်ဗျာเนาะကျွန်တော်တို့အဲဟယ်လိုညီလေးအေးစနေပြီညီပွဲစနေပြီနော်ကြီးရလောလောဆယ်တော့ကိုချင်ဝင်းအောင်တို့ဘာရှိတယ်ဟောအေးအဲ့လိုဖြစ်နေလို့ဗောဘလော့မိသွားပြီကိုတောင်းရဲ့ဘယ်ဘလော့နဲ့သွားညီးတဲ့တူက1 all ဖြစ်သွားပြီဗျာနော်ကဲကျွန်တော်တို့1 all မှာရန်ပြောလို့မရတော့ဘူးဗျာပွဲကတော့တကယ်ကိုနော်အဖိုင်နိုက်တွေနဲ့ကြည့်လို့ကောင်းသွားပြီဗျာမရအတူလေးပြစ်ထားတဲ့ညာသားပြစ်လိုက်တဲ့ဝေးတယ်2 1မှာเนาะကျွန်တော်ကဲ2 1မှာဘယ်ကနေထူးလွန်မလဲဆိုတော့ကျွန်တော်နဲ့တူစောင့်ကြည့်ရအောင်မယ်ဗျာကိုမင်းသားရဲ့စပစ်လေးဒီအောင်ရှာဒီကောင်ကနေစပစ်ရှင်ဘာဆုံးနေကြည့်ပါ1 2 1 2 1ကဲ1 2မှာရှယ်ထားတယ်တဲ့ကိုပကင်ကြီးဟာကျေးဇူးပါเนาะကျော်တီဟာနော်ကျေးဇူးပါအေးလောအမင်းနာချီတုံးဒီပါရဲ့မေအေးအေးယူလို့မရဘူးဟိုတောင်းမတင်လိုက်ပြီဦးမင်းသားကန်ခွဲပြီးပိုက်တိုးသွားတယ်ဗျာ2 over နော်ကျွန်တော်တို့ညေကိုမင်းသားကြီးပါ3လီလောက်ချီတယ်တဲ့3တော့ကိုမင်းသားကြီးကန်ခွဲပြီကောင်းတယ်ဗျာနော်တကယ်ကိုကြည့်လို့ကောင်းပြီဗျာဝဲရတော့နော်ကျွန်တော်တို့ကိုမင်းသားကြီးပဲနောက်တစ်ထောင်ရှိသေးတယ်ယူဖို့လားဒီခဏလေးခဏလေးအဲ့ဒါဆက်လိုက်အောင်ခဏလေးလို့ပတ်စံရင်ပေးတဲ့ကောင်ရမယ်ဟုတ်ပါတော့ပတ်စံပေးရအေးဟွာ3 2ဖြစ်သွားညီယူဖို့လားအဲ့တော့တလီနော်ကိုပို့လိုက်မယ်မင်းသားကြီးဘက်ကညီရအေးဟိုကောင်းစက်ကြအောင်โอเคโอเคအေးတစ်ထောင်တစ်ထောင်ရပြီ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 ညီရမင်းသားကြီးဘက်ကအေးမင်းအောင်မကိုချွေးအောင်လဲညီလေးကကိုမင်းသားကြီးပါနော်ဝေးသွားပြီ3 all ပါဗျာနော်ကောင်းမို့တဲ့ကတိဆိုရင်ငယ်ငယ်ฮัลโหลเบยอยู่เบยบ้านอยู่มั้งชื่อวินอ๋อมาอืมบลาอม่า43เมนายะโหอ่าဟုတ်တယ်မလွယ်ဘူးတိုင်းပဲကြည့်လိုက်ပေါ့3 4ပါโอเคမရင်ဝိုက်ချုပ်ဗျချရတယ်ဗျ4 all ဖြစ်သွားပါပြီเนาะကျွန်တော်တို့ဒီကောင်ကိုဖမ်းလိုက်တော့လေဘာလို့လုပ်ပေးလိုက်လဲကျော်ရယ်ဟုတ်ပါဘူးငါခါလေးပေါ့ခါလေးယူပါဟမ်ရှိတာရှိတယ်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 နောက်တစ်ထောင်ယူပါလားဘေးကိုကမင်းသားကြီးနော်ကိုမင်းသားကြီးကမီးဟောတယ်ဗျာကိုကတော့ရောင်းမလားရောင်းပါလားဒီကဒီအေးလေးတကူကသွားတယ်ဒီရယ်နေနေပါဘယ်လိုလဲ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 ဘယ်လိုလ
ုံးပါနော်။ဘာပေါ့ဘာပေါ့။ဒီနေ့တော့အားခေါ်လို့ရလမ်းမလမ်းမလို့ရ။ဟမ်။ပလင်းတော့ပတ်ကြည့်တော့ပတ်ကြည့်ပါ။ဟဲ့ခိုင်းတာဘာလဲ။ဟုတ်ပါဘူး။ဒီနေ့တော့တစ်ချက်လောက်မှတ်ထားပေးပါဦး။အေးအေးတော့ကျွန်တော်နေပါ။ Okay okay.ကိုညာသာအပ်ပြီးတယ်ဟုတ်ကဲ့ပါကိုညာသာဆွဲပေါက်ထားတယ်ကောင်းတယ်ဗျာနော်ဝဲဝဲဝဲပြီးရည်ရည်ကြာနေလာကြားချင်ပါတယ်ဟာမင်းတို့ဘိုးပေါ်နေတယ်ဘယ်ယူမှာဘောဒီနောက်တစ်ထောင်ရှိသေးတယ်ချင်ဝင်ရပါဘောဒီနောက်တစ်ထောင်ရှိသေးတယ်ချင်ဝင်ရပါတယ်ယူမလားအဲ့ဒါကိုကြည့်လိုက်ကိုချင်းဝင်ပါအေးရမင်းမင်းနိုင်ပါနော်အော်နင်းချင်းဝင်အောင်လားအော်โอเคโอเคအေးနင်းချင်းဝင်အောင်ပါကအော်โอเคကိုရမင်းနိုင်ပါရပြီရပြီတစ်ထောင်ရပြီဟုတ်ပါပါဟင်ဒီလိုလိုရတာပါဘယ်လိုလဲဟုတ်တယ်ဟုတ်ကဲ့ဆက်နေအာအာကိုမင်းလိုက်ကန်နေဘောင်းနေဗျာတော့ကျွန်တော်ကဲကောင်းကောင်းမရှိဘူးလားကောင်းကောင်း6လောက်နာနေလို့ဗျာအမှတ်ဘယ်လောက်လဲတဲ့အမှတ်ကကျွန်တော်တို့4 5ပါနော်ကိုချွင်းအောင်တို့က5မယံကောင်းလေးနဲ့အတူတင်ထားပြီအညာသာပောက်တယ်ကောင်းတယ်ဗျာနော်ကျွန်တော်တို့ဖိုက်ဖိုးပါအတန်တိတ်တိတ်နေလေးတဲ့ဟုတ်တယ်လို့ဥမာကိုသေးရေအတန်တိတ်တိတ်လေးနေပေးပါတဲ့ပရိသတ်ကနော်ချေုပ်ဖြတ်ချလိုက်ပြီကိုမင်းသားကြီးသူကိုယ်တိုင်မာနေပြီးတော့ကန်ခွဲပြီကောင်းတယ်ဗျာတကယ်ဟိုရှားသမြောက်တဲ့ပွဲတစ်ပွဲပဲဗျာနော်ချစ်ကိုမင်္ဂလာပါနော်ကိုမိုးဦးရေမင်္ဂလာပါနော်ကိုမင်းသားကြီးစပစ်ပြเนาะကျွန်တော်တို့အမတ်ကတော့ဖိုးဖိုက်ပါဖိုးထားပြီမာတင်လိုက်ပြီကိုညာသားကိုမင်းသားကြီးမိသွားပြီကန်ခွဲပြီကောင်းတယ်ဗျာဖိုက်အော်ပါเนาะကျွန်တော်တို့ဖိုက်အော်မှာအကြိုက်ပြောပြီဗျာကဲကိုမင်းသားကြီးရဲ့ဖန်တွေကတော့လက်ထုတ်လဝါးတွေတပြောင်းပြောင်းနဲ့เนาะကျွန်တော်တို့တီးပြီးတော့အားပေးကုန်ပြီဗျာကိုမင်းသားကြီးစပစ်ပြเนาะခေါ်ထားပြီလိုင်းထဲဝင်မယံမနေထားပြီဝေးပြန်ပြီဗျာနော်စစ်ပိုင်ပါမရတော့တော့ဘူးကွာသွားပြီမင်းမေးပေးမယ်ခရင်ကဲစစ်ပိုင်ပါဆရာလေးမလာဘူးလားတဲ့ဆရာလေးကနှစ်လပိုင်းမှလာမှာဗျမယံမနေထားပြီညာသာကောင်းပါလေဗျာနော်ကျွန်တော်တို့ကိုတက်အောင်ရဲ့ဘလော့ကလည်းလေးပေါင်းမှဆင်းနေတာဗျာနော်တကယ်ဟိုအပြစ်ကာထားတာဗျာနော်နေရှင်ရဲ့ဘလော့အောင်မှကျွန်တော်တို့တန်းပေါ်မှာလုံးဝတကူလုံးကာထားတာဗျာနော်စာအုပ်ရလို့ရင်တဲ့ပွဲလာခတ်မယ်တဲ့ကိုပကင်နဲ့တွဲမယ်တဲ့အာကျေးဇူးပါနော်ကိုတက်အောင်မာတင်လိုက်ပြီကိုမင်းသားကြီးကန်ခွဲလိုက်ဟိုးစစ်အော်ဖြစ်သွားပြီဗျာတရေကနီးပြလာတယ်ဟုတ်ပါတယ်ဗျာနော်ကျွန်တော်တို့ကိုတရေတော့ဒီဘက်နီးပြပါကိုပကင်းနဲ့စော်ရှိလာတယ်လေးလာပေါ်လို့ကိုကိုလင်းတော့နော်လူရှိသူရှိသူရှက်ခွဲပြီကဲမယံရဲ့ချုပ်စားပိတ်ကိုကြည့်ရမယ်ဗျချေကိုဖြုတ်ချတာပြီကိုတန်းအောင်တစ်လုံးချတာတဲ့ကိုမင်းသားကြီးတဲပြီးတော့ကန်ခွဲပြီကဲညာသားရဲ့ဖောင်းပေါ်ဖြစ်သွားတဲ့အတွက်အတိုင်းကတော့နော်ဖောင်းပေါ်ဖြစ်အကြောင်းပြောထားတယ်ဗျနော်ကျွန်တော်တို့အကိုတို့လိုက်သမားတွေရှိလို့တဲ့ကျွန်တော်တို့ကြည့်ရတာကျေးဇူးပါဟုတ်ကဲ့ပါမုံမီကိုကိုရေနော်ညီလေးတို့လိုပြိတ္တတွေရှိလို့အကိုတို့လိုက်သမားလေးတွေလည်းနော်ဟိုလွှင့်ရတာအားပါတာပေါ့နော်ပိုက်ကောင်းထောက်သွားပြီဆေးပန်းစစ်ပါတရေကမပြန်တော့ဘူးလားဟုတ်ကဲ့မပြန်တော့ပါဘူးခင်ဗျာနော်ကိုတရေကတော့မပြန်တော့ပါဘူးနော်ခုမင်းလိုက်ပဲ3နာရီမလို့ဟဲ့လေးဟေးဟုတ်တယ်မဟုတ်တော့ကြည့်လိုက်နေတယ်သူတို့ကြည့်လိုက်တယ်လုံးလိုက်တယ်အဲ့မင်းနိုင်တော့ဟုတ်လားအေးအမမမမဟာလေအေးအဲ့ရရရရရပြောကဲမယန်းချုပ်ပြကိုမင်းသားကြီးချတင်ထားပြီကိုတောင်းတင်ပေးလိုက်ပြီကိုမင်းသားကြီးကန်ခွဲပြီကောင်းတယ်ဗျာနော်တကယ်ကိုအတွဲတော့ညီနေပြီဗျာ
ဆရာလေးတဲ့နှစ်ပွဲလုံးရှုံးသွားပြီတဲ့။အော်ဟုတ်လားမြန်မာပြည်ပွဲလားကိုပကင်ကတဲ့မိမ၃ယောက်ဆိုဟုတ်လားတဲ့အာကြီးနဲ့လို့မလုပ်ပါနဲ့အကိုကမုံရွာသားလားပြတယ်ဟုတ်ပါတယ်ပြเนาะကျွန်တော်မုံကြုံရွာသားတဲ့မုံရွာသားပါထုံးစံအတိုင်းနဲ့ဒူဘိုင်းမှာပဲအားပေးနေပါတယ်ဟုတ်ကဲ့ပါတရဲနဲ့ဝမ်းဝမ်းခတ်ချင်ပါတယ်ဟုတ်ကဲ့ပုံပို့လာလိုက်เนาะကျွန်တော်စကိုင်းစကိုင်းကောက်ကျော်တက်ပွဲရှိလားကိုတဲ့မရှိသေးပါဘူးခင်ဗျာအမစီမျိုးမင်းအားပေးနေပါတယ်တဲ့ဟုတ်ကဲ့ပါအားပေးမှုအထူးပဲကျေးဇူးတင်ပါတယ်နော်ဦးစင်ကြီးမင်္ဂလာပါထိုင်းမြန်မာပွဲတွေမရှိတော့ဘူးလားတဲနေတယ်ညီလေးရေနော်ဆိုင်းခန့်ရေတဲပေးမယ်ကျော်တက်ပွဲကမရှိသေးပါဘူးခင်ဗျာနော်ဘောလုံးပွဲရှိလို့ပါသူတို့နော်ကိုဖိုးပြေပွဲရှိတယ်လားတဲ့ကိုပြေပွဲပြီးသွားပြီဗျာနော်စစ်ဆဲမင်းမှာအမှတ်ကတော့ဆော့ဆူမှုဒီညီလေးသတိရတယ်လို့အဆိုင်ညီလေးဘယ်မှာခတ်နေလဲလို့သတိရတယ်ကွာမလာဘူးလားကဲမရရဲ့ချုပ်ဘဲကိုထိုးမလဲကြည့်ရမယ်လိုင်းထဲကိုထိုးတဲ့နေရာမှာတော့တိုင်ကိုထိမှန်သွားပြီဗျာနော်ကိုပကင်ကိုချစ်မိနေပြီဟာမလုပ်ပါနဲ့အားကြီးနဲ့လို့အားကြီးနဲ့မလုပ်ပါနဲ့ဟောကိုကြီးပါသူရဲ့မှတ်ပုံတင်ရသွားပြီကိုတက်အောင်ကတဲ့ညောင်ခနေကလားဘယ်လိုစားမတူဖြစ်နေကျောင်းတိုင်းတို့ပွဲချင်နေတဲ့မဖြစ်သေးဘူးဝေးသွားပြန်ပြီဗျာနော်ကျွန်တော်တို့အိတ်စစ်နဲ့ကိုမင်းသားရောအဲ့ချင်းသွားပြီဗျာ။ကျွန်တော်ကိုကြီးကပါမိတ်ရှိပါပါပြီလို့ဝယ်ချင်တိုင်းဝယ်လို့မရတော့ပါဘူးနော်။ဟုတ်ပါတယ်။ကျွန်တော်ကိုကြီးကအဲ့ချင်းသွားပြီဗျာကျွန်တော်တို့ကဲကျွန်တော်ကိုကနှစ်ပွဲအောင်တင်းတိုင်။ကဲအဲ့ချင်းသွားပြီဗျာနော်အဲ့စစ်ဖြစ်သွားပြီဗျာကိုမင်းသားရောအမှတ်သာသွားပါတယ်။ပြည့်စုံနဲ့အဲ့ဒါဘယ်မှာခတ်နေတာလဲဆိုတော့ဘန်လင်မှာပါချိုးပါဖြစ်တယ်ဆိုလား။အင်ကာဂျိုကနေအားပေးနေပါတယ်တဲ့ဟုတ်ကဲ့ပါ။ကျေးဇူးများတင်ပါတယ်နော်။မဲလိုက်နေကိုထိုးထားပြီးကိုချင်းဝင်းအောင်လှိုက်သေးတယ်မရဘူးဗျာစူးစမ်းမှုရလက်ဖြစ်မလားပါခဲ့ဘူးဗျာစီရစီရကိုဖိုးပြင်းနေတဲ့ကိုဝင်ကြီးနဲ့တွဲခတ်တဲ့ပွဲကပြီးသွားပြီလားအာကြီးနဲ့လို့ပြီးသွားပါပြီတော့နော်ကဲကဝေးသွားပြီဗျာအမှတ်ကတော့နိုင်အဲစစ်နိုင်ပါเนาะကျွန်တော်တို့ပြီးသွားပါပြီညီလေးရေလို့နော်ကိုဖိုးပြင်းနေနော်ဟွာကိုဝင်ကြီးနဲ့လူတွဲခတ်တဲ့ဘွယ်ပြီးသွားပါပြီနော်မာတင်ထားပြီကိုမင်းသားကြီးကန်နိုင်ဖတ်ထားတယ်ဗျာနော်မယန်းခေါင်းနဲ့နောက်ကိုကြော်ပြလိုက်တယ်လှတယ်ဗျာ7 9မှာနော်ကဲလိုင်းအရှယ်လေးနဲ့လဲဝင်ရောက်ပြီးတော့ကူညီပေးကြပါအောင်ဗျာအားပေးနေပါတယ်ဟုတ်ကဲ့ပါအားပေးမှုအထူးပဲကျေးဇူးတင်ပါတယ်ကိုမင်းသားချပေးလိုက်ပြီကိုတောင်မာတင်လာနဲ့ကိုမင်းသားချိတ်ထားပြီမယမ်းမိသွားပြီမာတင်လိုက်ပြီညာသားဘောင်းနေဗျာနော်ဘလောက်ဆင်ထွက်သွားတဲ့တွက်မယမ်းတို့ဘက်ကအမတ်တက်သွားပြီးတော့အိတ်နိုင်ပါနော်ကျွန်တော်ကဲအမတ်ကတော့ရေခုံစရာတင်ပေါ်လာတော့ဖြစ်လာပြီဗျာနော်အမတ်ကတော့ကျွန်တော်အိတ်နိုင်ပါခုံစရာတင်ပေါ်လာကျောင်းစရာတို့ကတော့တဲ့လူနေပြီတဲ့ဟုတ်လားဟုတ်လားကိုပကင်နဲ့မတွဲလို့ပါစတာလို့စတာနော်စီလူတို့ဖမ်းထားတယ်အာကိုဖိုးပြေးဝမ်းဝမ်းတဲပွဲရှိတဲ့ဆိုအကိုတဲ့မရှိသေးပါဘူးဗျာနော်အမတီဟာမင်္ဂလာပါအငဲကောင်ချုပ်လေးတဲ့တို့ပွဲကဒီပွဲပြီးရင်ခတ်မလားအော်အငဲကောင်ချုပ်လေးတို့ပွဲချုပ်လေးတို့ပွဲကဒီပွဲမှာမဟုတ်ဘူးဗျာနော်ညာသားဘလော့မိသွားပြီဗျာ9 over ကဲအမှတ်ကတော့9 all ဖြစ်သွားပြီဗျာကိုပကင်ပေးတဲ့ခြေကနေနီးစက်တယ်ရလာရောမာတင်ထားပြီဝဲချော်သွားပြီဗျာကဲ10 9ဆိုတဲ့အမှတ်ကိုရောက်သွားပြီကဲတားလေလှော်လာကိုပြီးပြသွားတော့ဘယ်အဲ့ဘောကဲတိုင်းမောခေါ်ထားတယ်ဗျာနော်မန်ယူမောင်မောင်တဲ့ဟုတ်ကဲ့မန်ယူလို့အကြံတူရင်တော့နော်အပြန်လှူမလားဆိုတော့စောင့်ကြည့်ရမယ်ဗျာကိုပကင်ပွဲမဖြစ်ဘူးလားကိုပကင်ပွဲကခတ်ပြီးပါပြီခင်ဗျာနော်ကျွန်တော်တို့ချုပ်ထိုးလိုက်ပြီကိုတောင်းမာနေလိုက်ကိုမင်းသားကန်ခွဲပြီကောင်းတယ်ဗျာတကယ်ကိုလွတ်ဆင်သွားတဲ့ချင်းကိုကိုတက်အောင်ခြေကုံလေးနဲ့မတင်ပေးတော့မှကိုမင်းသားအကျွတ်ကြီးကန်သွားတယ်ဗျာနော်ဒီနေ့ကစုံကင်းအညွတ်ဖြာပြီးတဲ့ကိုပကင်ဟုတ်ပါတယ်ကျွန်တော်ခဏနေကဖောင်မူဆက်တွေပါသွားစားတော့မှာပါနော်နေလိုက်မာတင်လိုက်ပြီမယံညာသားကောင်းလိုက်တဲ့ဘွားဗျာနော်ဟဲ့အေးစေးရကိုမင်းသားကြီးတို့တဲ့
ချိုးစာလေးတွေကကျွန်တော်ဖတ်လို့မရရင်နားလည်းပြီးပါနော်ကျွန်တော်တို့ဘကင်ကြီးလေးတွေအပေးနေတယ်ဟုတ်ကဲ့ပါအပေးမှုအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာကိုဘကင်ကြီးတဲ့ចောင်းဆရာတို့ကတော့တဲ့မူစကူဒူးသွားပြီတဲ့ဟုတ်လားဝါမပေါ်ရဲနှစ်သုံးကိုဘလော့ပါဖွင့်တာဟုတ်တယ်ဗျာနှစ်သုံးကိုဘလော့ဖွင့်တာပဲကိုဘကင်ကတဲ့တရက်လေးနဲ့ဆိုတော့တဲ့ဟုတ်တရက်လေးနဲ့ဆိုဟုတ်ပါတယ်တဲ့နော်ကိုမင်းသားကန်နေမရမ်းရဲ့ပေါင်ပေါ်မှာပဲစင်ထွက်သွားတယ်ဗျာနော်ထနိုင်အောင်ဟုတ်ကဲ့စားအဖောက်မတူဘူးဗျာနော်စားဖတ်တော့ဖတ်ပြီးခြင်းပါတယ်နော်မရမ်းညီလေးရေလှုပ်ထားပါဟာတဲ့ဟုတ်ကဲ့လှုပ်တော့လှုပ်နေပါတယ်ဗျာနော်ကျွန်တော်တို့အမှတ်ကတော့ကျွန်တော်တို့နိုင်လက်ဗျာကိုမင်းသားတို့အမှတ်ပြန်နှိမ့်သွားတယ်ဗျာနော်ကိုမင်းသားပိုက်ခေါင်းကိုထိုးတတ်ပြီပိုက်မကျော်ဘူးဗျာကဲမရရဲ့ချုပ်စားပစ်ကိုပြန်ကြည့်ရမယ်ဗျာနော်မရချုပ်ပြီးဝိုက်ချုပ်ကိုတောင်မိသွားပြီးမတင်ထားတဲ့ခွဲပြီးတော့ကန်ခွဲပြီးကောင်းတယ်ဗျာတရေဟိုးတဲ့လူစကားနားမလဲဘူးလားတော့ပြောလိုက်အောင်တဲ့လိုက်ရှေ့မှာသွားသွားကွယ်နေတယ်ဟုတ်ကဲ့ပါလို့စိုးမိုးဟုတ်ကဲ့ခါမင်္ဂလာပါနော်နေစာထွန်းဟုတ်ကဲ့မင်္ဂလာပါကိုမင်းသားပိုက်ကောင်းထိုးပြီးကောင်းတယ်ဗျာကြားချင်းပောက်ပြီဗျာကဲတန်းအောပါရံပြောလို့မရတဲ့တန်းအောပါဗျာနော်ကဲကျွန်တော်အရှုံးအနိုင်ကတော့ဘုံကင်ထားတယ်လို့ပဲနော်ကျွန်တော်တို့ရေခုံစရာတင်ပေါ်လာမယ်ဗျာအညာသားရေလှုပ်ထားညီလေးတဲ့ဟုတ်ကဲ့အညာသားလည်းလှုပ်နေတယ်ဗျာကြီးဘလောက်လဲဆိုတော့1000ပါကြီးရတော့ဘေးကြီးနေနေဆိုရင်တော့ကျွန်တော်ဒီပွဲကအနည်းဆုံး3000နီးပါးလောက်ရှိမယ်ဗျာနော်ဒီပွဲပြီးရင်တော့ကျွန်တော်ចောင်းသားလေးတို့ယာသားကြီးတို့ဒါဆက်ပွဲရှိမယ်နော်ကျွန်တော်တို့ကိုတရေတို့နော်မယံဝိုက်ချုပ်ထိုးထားပြီနေရောက်ส่งသွားပြီဗျာเนาะကျွန်တော်တို့အလဲမတန်းပါကျွန်တော်မူစကူဒူးကျင်လို့တဲ့ကိုပကင်းနဲ့မလောက်ပါနဲ့လို့မူစကူလည်းမဒူးပါနဲ့ဒူးစကူလည်းမနူးပါနဲ့เนาะကျွန်တော်တို့မယံလက်ချုပ်လိုက်ပြန်ပြီကိုတောင်တင်ပေးလိုက်ပြီကိုမင်းသားကြီးကန်ခွဲပြီအဲခေါင်းကိုထောက်သွားတဲ့အတွက်ကျွန်တော်တို့တွဲတမ်းပါเนาะကျွန်တော်တို့အားပြတော့ကွာငါးရောင်းမှဒီကိုပကင်ရေးတဲ့စော်တရားလုံးမျှပါမလုပ်ပါနဲ့အဲ့တော့ကျွန်တော်ရှိတာလေးမှเนาะရှာရှာပါပါဒီတရားရှိလို့ပါအားပေးနေတယ်ဗျာဟုတ်ကဲ့ပါ99ဟုတ်ကဲ့ပါ99နဲ့ကျွန်တော်အောင်ရင်လေးနဲ့တွေ့ပြီเนาะကျွန်တော်ကဲမယန်ရဲ့ချုပ်စားပစ်ထက်ကြည့်ရမယ်ဗျာတွဲတမ်းပါခိုးထားပြီကိုတော့မာတင်ပေးပြီကိုမင်းသားကန်ခွဲတယ်ကောင်းနေဗျာတန်းတွဲပါစားပစ်ချိန်သွားပြီဗျာဘေးကြီးဘလောက်ပေါက်တယ်ဘေးကြီးကတိတ်မပေါဘူးကြီးဒီပွဲတွေကနော်ဒီပွဲဘေးကြီးအဲ့လောက်မပေါက်လိုက်ဘူးကိုပကင်ရေးတဲ့မင်းသားကြီးကိုပြောပေးပါတဲ့မူစကူမဒူးစင်နဲ့လို့တဲ့ဖြစ်အောင်ပြောလိုက်ပါတဲ့ဩပြောပေးပါမယ်တို့တတ်အောင်တဲ့သုံးစားမရဘူးအဲ့လိုလည်းမဟုတ်ဘူးဗျာနော်ကိုလင်းရေကိုတတ်အောင်ဖမ်းတော့ဖမ်းတယ်ဘာလို့ဆိုတော့မယန်ရဲ့ချုပ်ဟာလည်းတော်တော်ကောင်းတယ်ဗျာကိုမင်းသားတလုံးချပေးလိုက်ပြီကိုတော့မတင်လိုက်တဲ့ကိုမင်းသားကြီးကန်ခွဲပြီကဲအလဲပန်းတွဲဆိုတဲ့မှကိုရောက်ရှိသွားပြီဗျာနော်အမဲနဲ့ကဘာလုပ်လဲတဲ့ဟုတ်ကဲ့ဆာလာပူလီကိုခွေးတို့ခေါ်ကိုချင်ဝင်းအောင်ပါအမဲအောင်နေရနော်ကျွန်တော်တို့အမဲအောင်ဝစ်စုံကိုဆင်မြန်းထားတာတော့ဆာလာပူလီကိုခွေးတို့ခေါ်ကိုချင်ဝင်းအောင်ပဲဖြစ်ပါတယ်မယန်မတင်လိုက်ပြီညာသားကိုမင်းသားကြီးဘယ်နဲ့ဖမ်းနေတယ်မှာဆင်ထွက်သွားတယ်ဗျာနော်ဟုတ်ကဲ့ကိုရန်နိုင်ရေမင်္ဂလာပါအောင်မင်းသူမင်္ဂလာပါဗျကဲအမှတ်ကတော့တွဲ11မှာနော် 2-1 ဗျာနော်ကျွန်တော်တို့ချုပ်ဝိုက်ချုပ်ထိုးထားပြန်ပြီညာနဲ့နေနေစင်ထွက်သွားပြီဗျာဟုတ်11မှာဟုတ်11မှာကဲကျွန်တော်တို့အမှတ်ကတော့ပိတ်တာတွေမြူးပြီဗျာနော်ကျွန်တော်တို့ပိတ်တာမြူးပြီဗျာဒီတော့ခါရတော့ပိတ်တာပြန်ခါလာတာအနိုင်အောင်ဝစ်စုံထားတာတော့ကျွန်တော်တို့ဒါကိုချွင်းအောင်ပဲဖြစ်ပါတယ်ဆာလာဘူလီကိုခွေးတို့ဗျာနော်အေယာဝတီသားမင်္ဂလာပါအောင်နိုင်မင်္ဂလာပါနော်ကဲမရချုပ်ထိုးပြီကိုမင်းသားကြီးချပေးလိုက်ပြီမတင်ထားတဲ့ကိုမင်းသားကြီးကံပြီးပိုက်တိုးသွားပြန်ပြီဗျာကဲ point ဆိုတဲ့အမှတ်ကိုတော့ရောက်ရှိသွားပြီဗျာကောင်းကောင်းနဲ့ကိုမင်းသားကြီးတဲ့တွဲမစိုးတော့ဘူးလားတဲ့ဟုတ်ကဲ့ကိုစီကိုစော်ကြီးတွဲမစိုးတော့ဘူးဗျာနော်မင်္ဂလာပါတဲ့ဥကျော်လင်းဟုတ်ကဲ့ပါမယန်းချုပ်ထိုးတာမြန်ပြီ
ကိုသားမနေနိုင်ကွန်မင်းသားကြီးကန်ခွဲပြီးကောင်းပါနဲ့ဗျာနော်ကျော်တို့11 point မှာကဲအရှုံးနိုင်ရတော့ဘုံကင်ထားတဲ့အတွက်ကျွန်တော်တို့ဘာမဆိုဖြစ်သွားနိုင်နေတယ်ဗျာနော်ကျွန်တော်တို့ဘာမဆိုဖြစ်တော့ဘူးလိကမမမှန်တာတဲ့ဟုတ်ကဲ့ပါကွန်မင်းသားကြီးလောနေတယ်တဲ့တတ်အောင်ကမင်းသားကြီးကိုတတ်နေတာလားတဲ့စပစ်အဖန်ကလူနေကြတာနော်တဲ့တလုံးလေးရှိလို့ပါညီမရေချင်းရနော်ထိုးထားလိုက်ပြီကိုချုံရောင်တင်ပေးတဲ့ကြံနေသေးတဲ့လုံးကိုပုတ်ထားတယ်ကိုမင်းသားကြီးပြန်ကြိုးစားနေတယ်မတင်လိုက်ပြီဗျမိသွားပြန်ပြီကန်ခွဲပြီကဲကိုမင်းသားကြီးကန်ချင်းကဝေးသွားတဲ့တော့ point 11မှာเนาะကျွန်တော်တို့ဟယ်လိုဘခွဲတော်ဟောပြေထိုးတော့ဆလာမူလီခွဲတော်ဆလာမူလီခွဲတော်လာမရရရဆိုးလို့ပါဘူးကိုထားပြီကိုတော့မတင်နိုင်ပြီကောင်းနေဗျာကိုမင်းသားကြီးကန်ခွဲထားတာเนาะကျွန်တော်တို့အချွတ်ကြီးဗျာဘောဘောတော့နေပါမင်းဟုတ်တယ်ဗျာကောင်းကောင်းကကျွန်တော်တို့တခြားပွဲတွေလိုက်ဆော့နေပါတယ်เนาะဖိုချီတို့နဲ့တွဲပြီးတော့ကျွန်တော်တို့ကဲ1 point ဗျာဘိုင်ကောင်းထောက်သွားပြန်ပြီ point 1မှာကဲ point 1ဗျာเนาะကျွန်တော်ကဲမရမ်းချုပ်ဗျာပိုးလိုက်ပြီကဲဒိုင်ကတော့လောင်းဘောဖြစ်အကြောင်းပြောထားတယ်ဗျာเนาะကျွန်တော်ကိုနေမျိုးမင်္ဂလာပါအောင်အောင်ကြီးလေးမင်္ဂလာပါเนาะထိုးထားပြီးစာလာပူရီမာတင်လာပြောကိုညာသာကောင်းလုံးမနဲ့ဗျာเนาะကိုပကင်ပွဲချင်နေအကုတ်ပွဲရတော့ညီလေးရေတော့မူကထက်တွေပါလေသွားစားတော့မယ်နော်ဒီနေ့ကတော့ကစုံရမစားတော့ဘူးလို့မူကထက်တွေပါလေသွားစားတော့မယ်ဆာလာဘူလီကိုပွဲတော့ထုံးစံအတိုင်းကျွန်တော်တို့နော်တလုံးဆန်းလိုက်ပြန်ပြီဗျာနော်ကောင်းကောင်းပွဲကဘယ်လိုက်မှာလဲအကိုတဲ့အဲ့လိုတော့ကိုလည်းမသိဘူးညီရေကောင်းကောင်းတို့ပွဲဖြစ်လို့လားမာတင်ထားပြီကိုမင်းသားကြီးကန်ဗတ်ထားတယ်ကောင်းနေဗျာနော်ကံမလို့လုံးနဲ့ဒါပါပါနဲ့နဲ့ကလေးနဲ့ဒါဗတ်လိုက်တာကိုတွေ့ရပါတယ်ကဲကိုမင်းသားကြီးဘိုက်ကောင်းလေးကိုနော်ထိုးသွားပြန်ပြီဗျကိုပကင်ကကစုံကင်းကိုမေ့သွားပြီလားရေမလောင်းပြီးပေါင်းမတင်ဖြစ်တာကိုတော်တော်ကြာပါပြီအမင်းပြေဖို့မာတင်ထားပြီကန်ခွဲတယ်ကောင်းနေဗျာနော်ကျွန်တော်တို့ဘာရင်နန်းကြီးနဲ့လဲမနာလို့မဖြစ်နဲ့လို့လေွားတာပေါ့ရေမယန်းတို့တဲ့မယန်းတို့ကချီပြီးတုတ်ပြီးတဲ့ဟုတ်ကဲ့ပါလို့အရာမဟုတ်တဲ့ဘက်ကြောင့်လည်းပြောမနာလည်းမဖြစ်နဲ့လို့ချမ်းလေးရဲ့အိုးပိုက်တိုးတက်တက်ပဲဗျာနော်ကိုမင်းသားကြီးကတော့အသက်ရွယ်ရကျွန်တော်တို့ဇရာထောင်းလာပြီနဲ့တူတယ်ဗျာနော်ကျွန်တော်တို့စာပြစ်တွေကတော့ပိုက်တိုးတက်တက်ပဲဖြစ်နေပါလေ။ဒီလိုကပိုက်ချင်းကြီးတာ။ဝယ်ပြီးရင်လည်းဒီလိုလည်းမရောက်ဘူး။တော့ဆက်ကြတော့အားပြမယ်နောက်လှည့်လိုက်။မဘူးရဲ့ကိုတဲ့ညီမလာဖို့ပဲကစုံရွက်တွေကစုံရွက်တွေမလိုတော့ဘူးလို့ညီမရဲ့။ကောင်းတယ်ဗျာမကြောက်မရွံ့နော်ကျွန်တော်တို့အညာသားရဲ့ဒါဘလော့တော့ကန်ခွဲထားတာဗျ။ကိုပကင်ရဲ့မူစကူမဒူးပါနဲ့ဟုတ်ကဲ့ပါဝင်းမထုံးမင်္ဂလာပါလို့နော်3 1ခတ်နေတာလားတဲ့စာပစ်တွေရင်းတော့တဲ့ကိုမင်းသားကြီးရဲ့ကိုမင်းသားရဲ့တော့ကျွန်တော်တို့ရင်းနေဝင်မကပါဘူးလို့မှဲ့ဝင်မှဲ့နေပါရင်နော်ခွဲတော်ခွဲရတော့မယ်အယုတ်ခွာရောင်းမလားတဲ့မေးပေးပါတဲ့မင်းသားကြီးကိုအားကြီးနေတဲ့နေရောက်ကြားတဲ့ထိုးတဲ့နေရာမှာတော့ဝေးကွာသွားတယ်ဗျာနော်ပြီပြီကဲဆလာဘူလီခွေးတွေကလည်းတအားခွာခြင်းနေတာဗျာနော်ကျွန်တော်အကျော်အခွာဒီလောက်ကြော်ခြင်းခွာခြင်းစိုက်ကားနေမှာခင်ဗျာနော်ကျွန်တော်တို့ဆလာဘူကြီးကဲမယန်းရဲ့ချုပ်ဗျာခြေမှာဖြုတ်ချလိုက်ပြီကိုတော့မာနေနိုင်ပြီကိုမင်းသားကြီးကန်ခွဲနေပိုက်တိုးပြီကဲပြီးသွားဗျာနော်ဝင်းအောင်ဆိုးမင်္ဂလာပါเนาะကျွန်တော်တို့အားလုံးကိုသူပဲကျေးဇူးတင်ပါတယ်